YouTube video player leo chalo myo le di mobile application ma blu myo di video play lo ya le so raw lo pya ma phit par de poman so yin chalo wa di YouTube ma shi de di video play ma so yin mobile ma ma hla u pya pyo ma so yin UI a ni ne chi ma so le ma hla u pyi yin chalo a ni ne di tacha ho third party package ko tong a me YouTube player Flutter ဆိုတဲ့ဒီ package လေးကိုတောင်းရမယ်။အဲအခုကကျွန်တော်ကဒီ package ကိုမတုံးပြပဲနဲ့ကျွန်တော်ပုံမှန်ဒီ video player ပုံမှန်ဒီ video player package ကိုပဲကျွန်တော်တုံးပြီးတော့လုပ်ပြမှာဖြစ်ပါမယ်။ဒီ video player package လာဆိုရင်ကျွန်တော်တို့ဒီဒါ Flutter ဒီ official Flutter ရဲ့package ဖြစ်တယ်။အဲ့တော့ကြောင့်မလို့ဒါရုံချင်ချင်းနဲ့ကျွန်တော်တို့အနေနဲ့တုံးပြလို့ရတယ်ဗျာ။အဲ့တော့ကျွန်တော်ဒီ package လေးကိုတုံးပြမှာ။အဲကျွန်တော်ကဒီပုံစံလေးပေါ့။ဒီ screenshot မှာရှိတဲ့ဒီပုံစံလေးလုပ်ပြမှာဖြစ်ပါတယ်။ Okay ကျွန်တော်အရင်ဆုံးအနေနဲ့လိုတဲ့ package လေးကိုစပြီးတော့ကျွန်တော်ဒီမှာဒီ prospect မှာကျွန်တော်မှာထည့်မယ်။ပထမဆုံးအနေနဲ့ကျွန်တော်တို့ဒီ video player package လေးရှင်ထည့်မယ်။ Okay video player package လေးကျွန်တော်ဒီမှာပေါ်လို့ねပြီးရင်တော့ခုကနောက်ခုကဘာလို့သေးလဲဆိုတော့ကျွန်တော်တို့အနေနဲ့ဒီ YouTube ကဒီ video ကျွန်တော်တို့ရ mobile မှာ play မယ်ဆိုရင်ကျွန်တော်ကဒီ YouTube က video ID လိုတယ် video ID ကဘယ်ဟာလဲဆိုတော့ okay ကျွန်တော် video ID ကိုတစ်ချက်ပြမယ်ဒီ video click နှိပ်လိုက် image တော့ဆိုတဲ့ဒီ video မှာဒီ V ဆိုတဲ့နောက်ကဒီကောင်းတာ video ID ဒီ video ID ကိုကျွန်တော်တို့ရရမှာကျွန်တော်တို့ရဒီ video ကိုဒီ video player package မှာကျွန်တော်တို့ရ video stream url နဲ့ကျွန်တော်ဒီမှာ play ပေးမှာဒီ video id ကိုကျွန်တော်တို့ရဘယ်လိုမျိုးလုပ်မှာလဲဆိုတော့ဒီ youtube explore.flutter ဆိုရဲ့ဒီ third party package တစ်ခုရှိတယ်အဲဒီ package ကခုနကကျွန်တော်တို့ဒီ youtube video id ကိုကျွန်တော်ကဒီ package လေးရနေဘာပြန်လုပ်ပေးမလဲဆိုတော့ကျွန်တော်လိုတဲ့ video link ပြန်ထုတ်ပေးရအနည်းချုပ်ပြောမယ်ဆိုရင် YouTube explore ဆိုတဲ့ဒီ package လေးရကျွန်တော်ခုနကတော့ဒီ YouTube ရရဲ့ video ID လေးကိုဒီ package မှာကျွန်တော်ကထည့်ပေးလိုက်တဲ့အခါကျရင်ဒီ package ကကျွန်တော်တို့ကို video link အနေနဲ့ပြန်ထုတ်ပေးတယ်အဲ့ video link ကိုရပြီဆိုရင်ကျွန်တော်တွေကအဲ့ link နဲ့ဒီ video player package ကိုသုံးပြီးတော့ကျွန်တော်တွေက video play ပေးမှာအဲ့အတွက်ဘာကောင်းလဲဆိုတော့ဒီတခြားဒီ package တွေသုံးစရာမလိုဘာဖြစ်လို့ဒီ package တွေကဒါကျွန်တော်တို့ official package တွေမဟုတ်ဘူးအဲ့ကြောင့်မလို့ recommend မပေးဘူးပြဒီ package ကကြတော့ official ဖြစ်တယ်အဲ့ကြောင့်မလို့ဒီ package တွေကိုကျွန်တော်သုံးပြီးတော့ကျွန်တော်တို့ဒီ YouTube video တွေကိုကျွန်တော်တွေကဒီပုံစံလေးဖြစ်အောင်ကျွန်တော်တွေက play ပြမှာဖြစ်ပါတယ်။ Okay အားလုံးကျွန်တော်ဒီ video YouTube explore test ဆိုတဲ့ဒီ package လေးကိုကျွန်တော် import လုပ်လိုက်။ဒီမှာ import လုပ်လိုက်မယ်။ import ပြီးကျွန်တော် packet ကို run လိုက်မယ်။ packet ကို run လိုက်မယ် run ပြီးတော့ရင်ကျွန်တော်အနေနဲ့ဒီဟို main .dot မှာကျွန်တော်ဒါတွေကိုဖြတ်လိုက်မယ်။ဒါတွေကမလိုဒါတွေကိုဖြတ်လိုက်မယ်။အဲ့ဖြစ်လိုက်မယ်ဒါရင်းဖြစ်လိုက်မယ်ဒါရင်းကဘာဖြစ်လဲဆိုတော့သူ simple ပြရတာကုန်တယ်ပြီးရင်ကျွန်တော်ဒီမှာဒါရင်းဖြစ်လိုက်မလိုတဲ့ comment ဖြစ်လိုက်မယ်ကဲကျွန်တော် date လိုတယ် okay widget တစ်ခုစောင့်လိုက်မယ် stateful widget ဆိုပြီး account my home page title ဆို string okay ပြီးရင်ကျွန်တော်ဒီ account this.string this require ဆိုပြီး this.title okay ပြီးရင်ကျွန်တော်ဒီမှာ scrap for name scrap for the first software ပြီးရင် type app ဆိုပြီးတော့
ဖြစ်လာပြီ။ချက်တော့တိုက်တယ်။ Sorry ။အဲ။တိုက်တယ်ပါ။ Okay ဒီက widget ဆိုချက်တယ်။တိုက်တယ်တိုက်ပြီ။ချက်တော့တိုက်တယ် Okay ။ဒီကောင်းတော့ဟိုကကျွန်တော်ဒီ script ဖို့ရဲ့ app ပါပေါ့ကျွန်တော် body မှာကျွန်တော်အနေနဲ့အဲဟိုပေါ့ဒီလိုတဲ့ခုနကဗီဒီယို player widget widget ကိုကျွန်တော်တွေဒီမှာပြမယ်ဒီလိုမျိုးလေးဒီလိုမျိုး okay ကျွန်တော်လက်ရှိလောလောဆယ် describe for ရပြီဒီ video player ကို describe for တဲ့မှာထည့် okay အဲဆိုရင်ကျွန်တော်အနေနဲ့ဒီဟိုပေါ့အဲ video player widget တခုစောင့်လိုက်မယ် stf so stay for widget ပဲအမှကျွန်တော် video player widget ပြီးရင်ကျွန်တော်ဒီ video widget ကိုဒီ center ဒီလိုမျိုး center လေးမှာပေါ်ချင်တော့ကျွန်တော်ကမှာ center widget ဒီကျွန်တော်ဒီကောင် wrap line change ဆိုကျွန်တော် video player widget ကို app view ရဲ့ widget လေးကကျွန်တော်ဒီ video လေးကို run ပြသူက play ပြီးပါတယ်ကောင်လေးက okay ဒီ constant okay ဝင်နေပေါ်နေဒီ video player package လေးကဒီကောင်ဘာလုပ်မလဲဆိုတော့ဒီကောင်ခုနကကျွန်တော်ပြောသလိုမျိုးပဲ string ဆိုပြီး url လေးကိုဒီကောင် parameter အနေနဲ့လက်ခံမယ်ဆိုတော့ဒီမှာ url toplay မဲ့ url ပေါ့ကျွန်တော်ဒီ view player widget ကိုအဲ url ကျွန်တော် parameter အနေနဲ့ပြထည့်ပေးရမှာဆို this require the store url okay ပြီးရင်ကျွန်တော်အဲ့ဒီ url လေးကိုဒီကျွန်တော်ကဒီ package ကိုသုံးပြီးကျွန်တော်က video လေးကိုကျွန်တော်က play ပေးမှာ okay သူရဲ့ example တွေအကုန်လေးကိုကျွန်တော်ထွက်ကြည့်မယ်ပြီးရင်အဲကျွန်တော်အနေနဲ့အဲကျွန်တော် loader လေးကိုကျွန်တော် copy ကိုမှာ okayဒီကောင်လေးကျွန်တော်လိုတယ် copy ကိုလိုက်မယ်နော်ပုံမြောင်အောင် copy ကိုလိုက်မယ်ကျွန်တော်ပြီးရင်ဒီ view player package ကို import လုပ်လိုက်မယ် okay အဲပြီးမှကျွန်တော်ဒီ url ကိုကျွန်တော်တစ်ချက်ဒီ parameter ကို pass ပေးမယ်တော့ဆက်ဒီမှာ view play လို့ရအောင်ကျွန်တော်လုပ်လိုက်မယ်နော်အဲကျွန်တော်ကဒီမှာ car ကိုခေါ်လို့ပါအဲ access car မို့ network account okay network ဖြစ်ကြအောင်နော်ကျွန်တော်ကဒီမှာအဲ့ဆိုရင်ကျွန်တော်ဒီ video controller လေးကိုဒီကျွန်တော်ခုန parameter ပေးလိုက်တယ် URL လေးကိုကျွန်တော် pass လုပ်လိုက်ပြီ okay ပြီးရင်ကျွန်တော်ဘာလုပ်ရမလဲဆိုတော့ဒီ view ဒါကျွန်တော် listener ကျွန်တော်မထည့်တော့ဘာကျွန်တော်ဟိုလက်ရှိအားဒီ feature ကျွန်တော်မစမ်းပြတယ်ကျွန်တော် loss စစ် YouTube video လေးကို view player မှာ play လို့ရမှာကျွန်တော်အရှင်းလုပ်ပြမှာ okay ကျွန်တော်ပြီးရင်ခုနကတော့ကျွန်တော် URL ဒီမှာကျွန်တော် view player မှာကျွန်တော် pass ပေးတယ်ပြီးရင်ကျွန်တော်အဲ့ဒီ view controller ကိုဒီ view player controller ကို initialize လုပ်မယ်ပြီးရင်ကျွန်တော်အနေနဲ့ဘာလုပ်ရမလဲဆိုတော့ဒီ controller.play ဆိုဒီ video လေး initialize လုပ်ပြီး play okay ဒီကျွန်တော်တို့ဒီ pay method မှာဆိုရင်ကျွန်တော်အနေနဲ့ဘာလုပ်ရမလဲဆိုတော့ဒီ view player လေးကိုကျွန်တော်ဒီမှာသူ့ရဲ့ဒီ view player widget ကိုကျွန်တော်ကပြစ်ထည့်အောင်ဒီ controller ကိုဒီ controller ကျွန်တော်ကဒီview player ဆိုတော့ widget တော့ controller ဖြစ်တယ်။အဲဒါမှကျွန်တော်လိုချင်တဲ့ view controller view လေးကိုကျွန်တော်မြင်ရမှာ။အဲကျွန်တော်အနေနဲ့ကျွန်တော် okay ဒီမှာကျွန်တော်ကဘာတစ်ချက်စစ်ဖို့လိုလဲဆိုတော့ဒီ view controller ဒီမှာဆိုရင်နားဖြစ်နေတယ်။ဘာဖြစ်လဲဆိုတော့ကျွန်တော်က initialize ကို init method မှာလုပ်တယ်။အချိန်မှာကျွန်တော်ဒီ pay method ထဲမှာဒီ controller ကြီးကအဲဒီ controller ကြီးကနားဖြစ်နေတယ်။ဒီ controller fail controller ကြီးက initialize မဖြစ်သေးဘူးအချိန်မှာကျွန်တော်သူ့ရဲ့ controller မှာရှိ fail လို့ရှိ fail မှာကျွန်တော်စစ်လို့ရ is ဒီကောင် initialize ဟုတ်မို့ is initialize ဖြစ်တဲ့ဆိုရင်ဒီ view player widget ရဲ့ခုနကတော့ကျွန်တော် view player controller ကြီးပြစ်ချင်အချိန်ကျရင်ကျွန်တော်လိုချင်တဲ့ဒီလိုမျိုး view သူက play လို့ပြလိမ့်မယ် okay okay initialize မလုပ်ပါဘူးဆိုရင်ကျွန်တော်အနေနဲ့ဒီဘာလုပ်မလဲဆိုတော့ကျွန်တော်ဘာမှပြအောင်ဟိုစိုက်ကူလာအင်ဒီကေတာခုကျွန်တော်လေးပါအဲကွန်ဆိုဘီကျွန်တော်စိုက်ကူလာ progress အင်ဒီကေတာဆိုကျွန်တော်နေလုတ်တင်လဲပြီးလာပြာ okay အဲ okay အဲ့ဆိုကျွန်တော်ဒီ view player ကို play ရဲ့အပိုင်းတော့ပြီးသွားပြီ okay ကျွန်တော်ဒီနေဘာလုပ်ဖို့လိုလဲဆိုတော့ဒီအားကိုဒီ view player ကြီးကိုဒီ widget က
ဒီ widget က display လောက်ခါကျရင်သူရဲ့ဒီ video controller ကျွန်တော် display လုပ်ဖို့လာဒါတော့ကျွန်တော်တို့ဒီ performance application performance တော့ပေါ့နော်သူရဲ့ဟာလေကျွန်တော် display လုပ်ပေးလိုက်ပါကျွန်တော် controller တော့ display လုပ်လို့ဒါတော့ best practice ပေါ့ကျွန်တော်ဒီ widget display လုပ်ရင်ကျွန်တော်ရဲ့ဒီ controller က display လုပ်မယ်ကျွန်တော်ပြောလိုက်တာဒါကျွန်တော်ရဲ့ video player widget ကတော့ကျွန်တော်ပြီးသွားပြီဒီမှာကျွန်တော်ရဲ့ဘာလုပ်အောင်လဲဆိုတော့ဒီview player widget ကိုကျွန်တော်တို့ရောင်းတာ url ကျွန်တော်က pass လုပ်မယ်ဒါပေမဲ့အခုချိန်မှာကျွန်တော်ကဒီ url ကိုကျွန်တော်ကဖယ်ရရမလဲဆိုတော့ကျွန်တော်ခုနပြောတဲ့ဒီ youtube explore test ဆိုတဲ့ဒီ package ကနေကျွန်တော်ကခုန video url ကိုရမှာ okay ကျွန်တော်ဒီ package ကိုကျွန်တော်ဘာ parameter နဲ့ pass ပြရမှာဆိုတော့ကျွန်တော်ခုနပြောတဲ့ဒီ video id လေးကိုကျွန်တော်ကဒီထဲ pass တင်ပြရမှာ okay ဒါလေးကိုကျွန်တော်တစ်ချက်ဆက်လုပ်ရအောင်ပါလို့ရမလဲဆိုတော့ကျွန်တော်ကဒီထဲမှာကျွန်တော်အနေနဲ့ဟိုမတက်တခုကျွန်တော်ကြီးညာဘာမတက်လဲဆိုတော့ဒီ video id ကနေ url ထုတ်တဲ့မတက်လေးတခု okay future string ဆိုပြီး string ဆိုပြီးကျွန်တော် cut string url ဆိုကျွန်တော်မတက်နေလေးပြည့်လိုက်အဲ့မဟာကဘာလက်ခံမှာလဲဆိုတော့ကျွန်တော်ပြောတဲ့ string ဆိုပြီး and youtube video ID okay ဒီကောင် YouTube video ID ကိုဒီကောင်လက်ခံမယ်အဲ့ ID ကိုဒီကောင် ID ID ကနေတော့ဘာပြောင်းမလဲဆိုတော့ကျွန်တော်ပြောတဲ့ဒီ URL string URL ကိုပြောင်းပေးလိုက်ဒီခုနက package ကโอเคကျွန်တော်ဒီ method လေးတစ်ချက်ရေးချင်တယ်โอเคဒီ method ထဲမှာဆိုရင်ကျွန်တော်ကအရင်ဆုံးဘာလုပ်အောင်လဲဆိုတော့ဒီ YouTube explore ဆိုတဲ့ကျွန်တော်က object ကိုစောင်းအောင်explore ဆောင်မယ်ပြီးကျွန်တော်ဒီမှာ YouTube explore ဆိုတဲ့ favorite ကျွန်တော် assign ထည့်မယ်โอเคကျွန်တော် assign ထည့်မယ်ပြီးရင်ကျွန်တော်နေနဲ့ဘာလုပ်အောင်လဲဆိုတော့ခုနကဒီ YouTube explore ထဲမှာရှိတဲ့ဒီကျွန်တော်ဒီ get manifest ဆိုတဲ့ method တွေကိုကျွန်တော် video id ပြစ်ထည့်လိုက်ရင်ဟိုကျွန်တော်အနေနဲ့ဒီ YouTube video နဲ့ပတ်သက်တဲ့ string url တွေကိုအဲ့ဒီ manifest ကနေကျွန်တော်ကိုပြန်ပေးတယ်ဒါကျွန်တော်ဟုတ်ဒီ manifest ကိုဒီ video YouTube video နဲ့ကျွန်တော်အနေနဲ့ parameter နဲ့ပြထည့်ပေးလိုက်ပါ Okay file နဲ့ manifest ဆိုကျွန်တော်အနေနဲ့ဒီဒီကောင်လေးက youtube explore. အဲထဲမှာကျွန်တော် video youtube explore video ထဲမှာ string client ဆိုရှိတယ် string client ထဲမှာ get manifest ဆိုမှတ်တယ်ရှိမတက်တဲ့ကျွန်တော်ကဒီခုနက YouTube video id ဆိုတဲ့ဒီကျွန်တော် video id လေးကိုကျွန်တော်ဒီမှာ form နဲ့ပြထည့်ပေးလိုက်ရင်ဒီ get manifest ဆိုတဲ့ဒီ method ကကျွန်တော်ကိုဒီ manifest ပြန်ပြီးတယ်ဒီ string manifest ပေါ့ okay ကျွန်တော်ဒီအရင်ဆုံးဒီ manifest တွေကိုရင်းဆုံးရအောင်ယူလိုက်မယ် okay ဒီ manifest တွေကကျွန်တော် future method ဖြစ်လို့ကျွန်တော်ဒီမှာ wait လေးထည့်ပေးရမယ် wait ထည့်ကြောဒီမှာအဆင့်ဆိုတာထည့်ပေးတယ်ကောင်းပါပြီအဝေးတုံးရင်တော့အစစ်ဒီမှာထည့်ပြပါမယ်။ဘာဒီကောင် asynchronous method ဖြစ်နေ။ Okay ကျွန်တော်အားဆိုရင်ဒီမှာဒီ manifest ရပြီ manifest ရပြီဆိုတော့ကျွန်တော်ဘာလုပ်ရအောင်ဒီအဲ့ဒီ manifest ထဲမှာကျွန်တော်ဒီ MUACT ဆိုတာရှိအဲ့ထဲမှာကျွန်တော်ဘာပြန်လုပ်အောင်လဲဆိုတော့ကျွန်တော်ကဒီကျွန်တော်လိုချင်တဲ့ quality video ရောကျွန်တော်ပြန်ပြီးဆွဲရမှာ။ဘူးဆိုရင်ကျွန်တော်ဒါဒီကောင်ဆိုရင်ဟိုကျွန်တော်သူကဘာပြန်ပေးလဲဆိုတော့ဒီ string URL အများကြီးပြန်ပေးတယ် okay အဲဆိုကျွန်တော်လိုချင်တဲ့ video quality ကိုကျွန်တော်ဒီ manifest ဒီ MUHED ကကျွန်တော်ယူလိုက်မှာ okay အဲဆိုကျွန်တော်အရင်ဆုံးကျွန်တော်လိုချင်တဲ့ video quality ကိုကျွန်တော်ဒီမှာ define လုပ်လိုက်မှာ okay ကျွန်တော်ကဒီမှာ define နဲ့ quality ဆိုလို့ video တစ်ခုချိန်ရမယ်ချိန်ရပြီးကျွန်တော်လိုချင်တဲ့ video quality ကိုကျွန်တော်ဒီမှာကျွန်တော်ဒီမှာ define လုပ်ရမယ် video quality dot ကျွန်တော်တို့ကျွန်တော် and quality ကျွန်တော်အနေဆုံးပဲလိုက်မယ် wireless ဆိုတော့ဟောပေါ့ဒီကျွန်တော် mobile security တွေဆိုတော့အရင်မမြင်နဲ့အဆင်ပြေအောင်ကျွန်တော်အနေဆုံး video quality ကိုကျွန်တော်ဒီမှာရှုလိုက်တယ်44 okay ပြီးရင်ကျွန်တော်ဒီမှာဘာပြန်လုပ်လို့ရလဲဆိုတော့ဒီကောင်က okay fine okay fine constant ကျွန်တော် constant ချိန်ရ quality ဆိုတော့ okay ပြီးကျွန်တော်ပါလောက်အောင်ဆိုတော့ if ဆိုပြီး condition နဲ့ကျွန်တော်ကခုနကတော့ quality
ကျွန်တော်ဒီခုနကဒီ manifest တဲ့ amuse ကဒီကော list ပြဒီကောကျွန်တော် looping ပတ်ပြီးမှာ Okay ဒီကော for နဲ့ for for နဲ့ကျွန်တော် looping ပတ်မယ်ပတ်ပြီးတော့ find နဲ့ပေါ့ list ဒီ in ဆိုပြီးကျွန်တော်က manifest dot list ကျွန်တော်က looping ပတ်လိုက်မှာ Okay အဲ့ချိန်မှာကျွန်တော်ပါပြန်လို့မရှိ if ကျွန်တော်လိုချင်တဲ့ quality ကျွန်တော်ပြန်ပြီး sweat ထုတ်ကျွန်တော် if quality ကျွန်တော်ချင်း quality ရ dmhd.tv quality နဲ့ညီခဲ့တာတည်ကြတာကျွန်တော်လိုချင်တဲ့ဟိုပဲဒီ video quality ရဲ့ video shower ရ okay ကျွန်တော်ဒီမှာဟိုကျွန်တော်လိုချင်တဲ့ဟာလေးကို assign ထည့်လို့ရတင်ရမယ် shower ရင်းဆိုပြီးကျွန်တော်ဒီမှာပါလုံးလဲဆို video shower ဒီ video shower အထဲကိုကျွန်တော်ခဏလုံးကဒီဒီ manifest ရဲ့ထည့်ရအောင်ကျွန်တော်ပြန်ပြီးဆွဲထည့်လိုက်โอเค acd news dot sure โอเคအဲ့ဒါကျွန်တော်ဒီဗီဒီယိုကျွန်တော်အဆိုင်ထည့်လိုက်မယ်โอเคအကယ်โอเคဒါကတော့ကျွန်တော်လိုချင်တဲ့ video quality ကိုကျွန်တော်ဒီထည့်ရနေရခဲ့ပေါ့โอเคကျွန်တော်လိုချင်တဲ့ quality ကိုဒီထည့်ရနေမရခဲ့ဘူးဆိုရင်ကျွန်တော်ဒီမှာပြန်ပြီးဆက်ပြလိုက်မယ်เนาะ if if k view you are equal to na na တို့ဒီကြတယ်ဟောဟိုကျွန်တော်ဒီ video မရှိဘူးဆိုတော့ကျွန်တော်ပထမဆုံးအခန်းအကောင်ကျွန်တော်ဖြစ်ထည့်လိုက်မယ်button so we can manifest dot news dot first dot I'm not sure you are okay account you are wi ဖြစ်နေ you are ဖြစ်နေ you are ကျွန်တော် two string account okay ဆိုရင်ကျွန်တော် video return ပြန်လိုက်ပြီ okay you are က view you are နားမဟုတ်ဘူးဆိုရင်နားဖြစ်ခဲ့ရင်ကျွန်တော်ဒီဒီကျွန်တော်ပထမဆုံး you are ကျွန်တော်ပြစ်ပေးလိုက်မယ်ကျွန်တော်နေနားမဟုတ်ဘူးဆိုရင်ကျွန်တော်ခုနကတော့ဒီ view you are ကျွန်တော် return ပြန် return ဆို view your dot to stream ဆို TV video ဘာဖြစ်လဲဆို TV video your ID က TV video your ID ကဟို URI ဖြစ်နေတော့ကျွန်တော်ကဒီဒီကောင်းပြန်တဲ့ကောင်းဒီ URI က URI ဖြစ်နေတော့ကျွန်တော် URI ဆိုပြီး favorite ချင်တာပြီးကျွန်တော် item assign ထည့်တာကျွန်တော် return ပြန်ကျွန်တော် stream ပြန်မှာဖြစ်တော့ကျွန်တော်ဒီကောင်း to stream ဆိုပြီး tag ဆိုတော့ okay အဲ့ဆိုရင်ကျွန်တော်ဒီ future method လေးကကျွန်တော်ဒီ string URL return ပြန်ပေးတဲ့ YouTube video ID ရတယ် okay အဲ့ဆိုရင်ကျွန်တော်ဒီမှာဒီ future method ကိုဒီမှာလှမ်းခေါ်ရင်ကျွန်တော်ဒီကောင်းဟို synchronous method ပို့တော့ကျွန်တော်နေနေဒီ through မျိုးကြီးဒီ asynchronous ကောင်းတော့ခေါ်လို့မရအောင်ဒီပါဒီကောင်းလက်ရှိဒီက asynchronous ဖြစ်နေအောင်ကျွန်တော်ဒီ synchronous ကခေါ်လို့မရကျွန်တော်ပါတော့မယ်ဆိုတော့ future filter တောင်းရမယ်အဲ okay အဲကျွန်တော်ဒီ future filter တောင်းပြီးတော့ကျွန်တော်အနေနဲ့ဒီ video player widget ကိုကျွန်တော် run ထားလိုက်ပါဘီ future filter ဆိုတော့ကျွန်တော်ဒီမှာပါလောက်မယ်ဆိုတော့ကျွန်တော်ဒီ return type ရ string ပေါ့ဒါကျွန်တော် string return string ပြန်တော့ okay ဒီ future မှာဆိုရင်ကျွန်တော်အနေနဲ့ဒီ method လေးကိုကျွန်တော်ပြစ်ထည့်လိုက် cut string string url method ကြီးနာမယ်အဲ့ဒါကိုကျွန်တော် video youtube video id ကျွန်တော်ပြတင်မယ် okay ဒီ video id ကကျွန်တော်ဒီ youtube ကကျွန်တော်ခုနပြောတဲ့အားတွေကဒါ video id အားတွေကိုကျွန်တော်ဒီမှာ parameter အနေနဲ့ကျွန်တော်ပြတင်လိုက် okay parameter ပြတင်လိုက်ပြတင်ပြီးရင်ကျွန်တော်အနေနဲ့ဒီ future ပြလာမှာကျွန်တော်ဗာပြန်လုပ်ရမှာလဲဆိုတော့ကျွန်တော်အနေနဲ့ဒီပြန်စစ်ပေးရမှာ future ပြတာက contest ဆင်ဒီ constant show snapshot ရတဲ့ parameter ကို query လုပ်ပေးအဲ့ချိန်မှာကျွန်တော်ပါပြန်လုပ်ရမယ်ဆိုတော့ဒီ cut okay ဟော constant ကိုကျွန်တော်ပြောချင်တယ် okay ဒါကျွန်တော်ပါပြန်ဆက်ရမယ် is okay ဒီမှာကျွန်တော်ပါပြန်ဆက်ရမယ်ဆိုတော့ if ကျွန်တော် snapshot if snapshot dot connection state အဲ့ဒီကောင်ကြီးကဟောကျွန်တော်တို့ဒီဒီ connection state ကဟောပါ10ဖြစ်သွားလာမှဖြစ်တယ် connection state dot connection state 10ဖြစ်ခဲ့ဆိုတာ finish ဖြစ်တယ်ကျွန်တော်ကဒီမှာခုန view player ကိုကျွန်တော်အနေနဲ့ render လုပ်ပြီးရတာပါအဲ့ဒါဆိုကျွန်တော်အနေနဲ့ set okay if snapshot dot error ရှိမရှိပေါ့ဒီမှာဆိုရင်ကျွန်တော်ဒီ reset hash data ပေါ့ data ရှိမရှိ data ရှိခဲ့ရင်ကျွန်တော်အနေနဲ့ favorite data ဆိုပြီးကျွန်တော် snapshot dot data dot ဒီကောင် string လို့ကျွန်တော် tag ဆိုလိုက် okay tag ကလို့ပြီးကျွန်တော်နေ return ဆို view player widget ထဲခုနကတော့ဒီ data လေးကိုကျွန်တော် return ပြန်ပေးတယ်ဒီ data ကဘာဖြစ်လို့ show ပါလဲကျွန်တော် show ရလို့ပြန် show okay
if contested data sheet data machine ဆိုရင်ကျွန်တော်ပြောမှာမရှိဘူးအဲ data machine ဆိုရင်ဒါကျွန်တော်နေဒီစားဒါ hashed data machine ဆိုရင်ဒါကျွန်တော်နေအဲ error ဆိုကျွန်တော်ဒီမှာစာလေးကို return ပြန်ပြီးလိုက်ပါ okay okay sorry error ပြန်ပြီး okay okay ဒါတော့ဒီ connection state ကတန်ပြန် connection state ကတန်ဟုတ်ဘူးဆိုကျွန်တော်ဒီလိုလုပ်ပြန်မယ်ဟော circular progress indicator ဆိုကျွန်တော် circular progress indicator ဆိုကျွန်တော်လုပ်တင်ပါလိမ့်ပြေးလိုက်လိုက်ပါ okay ဒီအဲ့ဆိုကျွန်တော်အနေနဲ့အလုံးလောက်ပြီးသွားကျွန်တော်ချက် range ကြည့်လိုက် range ကြည့်တဲ့အချိန်မှာအဲတကယ်လုံးလုံးမလုံးလုံးကြည့်လိုက်ဟုတ်မလား okay ချက် range ကြည့်လိုက်မယ်နော် sorry range ကြည့်လိုက်မယ်အဲကျွန်တော် code တွေကိုကျွန်တော် description မှာတော့တစ်ချက်ထည့်ပေးထားမယ်နော်ပြောဆိုလွယ်လွယ်ကူကြည့်လို့ရအောင်လို့အဲအခုတော့တစ်ချက်တော့သူဘေးလုံးနေဘေးလုံးနေတဲ့အချိန်မှာကျွန်တော်တစ်ချက်ဒါလေးကိုကျွန်တော် conclusion အနေနဲ့ကျွန်တော်တစ်ချက်ရှင်းပြပေးမယ်နော်အဲဟိုဆိုရင်ကျွန်တော်ရဲ့ဒီ application ကို run နေချိန်မှာ my app တို့ရော my app ကနေကျွန်တော်ရဲ့ဒီ my home widget ကိုလာ my home widget ထဲမှာဆိုရင်ကျွန်တော်ဒီ script folder ရှိမယ် script folder ထဲမှာကျွန်တော် widget လေးကိုကျွန်တော်ဒီ center မှာပေါ်ချင်လို့ကျွန်တော် center ဆိုပြီး wrap လုပ်လိုက်တယ်ဒီ future beta ကိုကျွန်တော်ခုနကဒီကနေ video id လေးကျွန်တော် pass ပေးလိုက်တယ် pass ပေးတဲ့ဒီ video id ကိုဒီ custom url string method ကဒီခုနကဒီYouTube explore တဆိုရဒီ package လေးကိုသုံးပြီးတော့ပြောပါလို့ပြလဲဆိုတော့ကျွန်တော်တို့ဒီ string url return ပြန်ပြီးတယ်အဲ့ရလာတဲ့ string url ကိုကျွန်တော်ကဒီ view player widget ထဲမှာ pass ပေးတဲ့အချိန်မှာကျွန်တော်လိုချင်တဲ့ဒီ view player လေးကို run လုပ်မယ်ပေါ့နော်ဒါလေးပါ Okay ကျွန်တော်နေနဲ့တစ်ချက်ဟိုလုပ်ပေးပါမယ်အဲတစ်ချက်ပြန် run လိုက်မယ်နော်ဟောဆိုတည်ချောင်းအောင်ကျင်းနေပြန်လာလိုက်မယ်โอเคတချက်ချင်းโอเคโอเคအဲ့ဆိုရင်ကျွန်တော်တို့ဒီ video လေးရတော့ run တယ်မှာကျွန်တော်ဒီမှာ ratio တွေကတိတ်မမှန်သေးကျွန်တော်အဲ့ ratio ကိုကျွန်တော်တစ်ချက်ပြင်ပေးမယ်ဘာလို့ဆိုတော့ကျွန်တော်ရဲ့ဒီ video ကပြပြဖြစ်နေတာโอเคဒီ video player widget မှာဒီကောင်းကိုကျွန်တော် aspect ratio ထည့်လိုက်မယ်နော် aspect ratio ဆိုရင်ကျွန်တော် aspect ratio ဆိုကျွန်တော်လည်းထည့်မှာပါလို့ပြရမှာဆိုတော့အဲဒီ video ရဲ့ aspect ratio လေးကျွန်တော်တောက်ပြီးမယ် aspect ratio ဆိုတော့ controller ကို aspect quantum shift ရဲ့ aspect ratio ရှိတယ်ဒီ video aspect ratio ကျွန်တော်တောက်ဆိုရင်ကျွန်တော်ချက်ကြည့်လိုက်အောင် okay နောက်ဆုံးကျွန်တော် original ဒီ reset လေးတော့ရပြီအဲဟိုဆိုရင်ဒီကျွန်တော် YouTube video လေးကိုအဲ video player မှာကျွန်တော်တွေက native video အတိုင်းပါပုံမှန်ဆိုရင် YouTube video ကျွန်တော်တင်လိုက်အခါကျရင် video ကြီးကမလှအောင်တည်ရမလားကျွန်တော်ပထမဆုံးကပြောလို့မျိုးပဲခုကြပါပြောဒါတွေကနည်းနည်းလှတယ်ပြောဆိုကျွန်တော်ကဒီ video player package ကိုသုံးတာ okay ကျွန်တော်အနေနဲ့ဒီလိုမျိုး seek bar လေးကျွန်တော်တစ်ချက်ထည့်ပြမယ်ဒီလိုမျိုးလေးဒီမှာခုကြပါတယ်မှာ video ကြီးကရှင်းရှင်းကြီးဖြစ်နေတော့ seek bar ကိုလိုထည့်လို့ရလဲဆိုတော့ okay ကျွန်တော်ဒီကောင်းကိုဒီလိုပြင်မယ်အဲဒီကောင်ကိုကျွန်တော်အနေနဲ့ဟောပါဒီ colon ဆိုပြီး wrap လုပ်လိုက်ပါဆိုတော့ဒီ video အောက်မှာကျွန်တော်အနေနဲ့ခုနစပါကြောင့်ထည့်ချင်တယ်โอเคဒီမှာ colon ဆိုရဲဟို channel ကျွန်တော် wrap လုပ်လိုက် wrap လုပ်ပြီးသွားရင်ကျွန်တော်တို့ဒီ video player package မှာ video scrubber ဆိုရဲဒီ widget ရှိ scrubber ဆိုရဲ widget မှာကျွန်တော်ကဒီခုနကဒီ video controller လေးကိုကျွန်တော် pass ပေးလိုက် time မှာကျွန်တော်ကဒီ video progressindicator ဆိုပြီးကျွန်တော်ဒီမှာခုနကဒီ controller တွေ free control pass ပြီးလာ scrubbing ကျွန်တော် true ပြပြီးလဲဆိုတော့အဲကျွန်တော်အနေနဲ့ဒီလိုမျိုးဟို play ရမလဲဒီလိုမျိုးဆွဲလိုက် skip ဟို video က automatic သူကသူဟိုကျွန်တော်ဒီ skip လုပ်သွားလိမ့်မယ်ဗျာ okay အဲဆိုကျွန်တော်ဒီကောင်လေးကို cast တယ်ဆိုတော့ one hit တယ် okay cast ပြီးလဲဒီကောင်အော် one hit တယ် okay okay 2 one ကျွန်တော်ဖြောက်ပြတယ် okay အဲ့ဆိုရင်ကျွန်တော်တို့ okay ဒီကောင်စန်တာလေးထားခြင်းနော် okay ဒီကောင်စန်တာခြင်း main system alignment ဆိုပြီးဒီကောင်စန်တာ okay အဲ့ဆိုရင်ဒီကောင်စန်တာ okay ခုဆိုရင်တွေ့လားဒီ
ဒီအပေါ်မှာ video play ရဲ့အောက်မှာကျွန်တော်တို့ဒီဟိုဘောစီပါတွေအတွန်းပွားနေ okay ကျွန်တော် skill လို့ရပြီလားအဲ music အဲအဲ့လိုမျိုးလေး okay အဆင်ကျွန်တော်လိုချင်တဲ့ဒီ reset တွေတော့ရအောင်ပါ යි okay ကျွန်တော်အနေနဲ့ဒါတော့ video player မှာ youtube video ကိုဘယ်လို play လို့ရလဲဆိုတော့ဒါလက်တွေ့လုပ်ပြတဲ့အပိုင်းလေးပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်